အားလုံးပဲမင်္ဂလာပါ Adobe Village မှာကြိုဆိုပါရစေကျွန်တော်တို့ educator ရဲသူအောင်ပါအဲ့တော့ကျွန်တော်တို့ဒီနေ့ဘယ်အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာကြမလဲဆိုလို့ရှိရင် Adobe Premiere Pro ဆိုတဲ့ video editing software ထဲမှာဒီ circuit video လေးကိုဘယ်လိုမျိုးပြုလုပ်ကြမလဲဘယ်လိုမျိုးပြုလုပ်ရမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်ရှင်းပြပေးမယ်အဲ့တော့ circuit video ဆိုတာဘာလဲကျွန်တော် video တစ်ခုပေါ်မှာနောက်ထပ် video တစ်ခုအနေနဲ့ကိုကရှင်းပြတဲ့အရာမျိုးတော့၎င်း presentation လုပ်နေတဲ့အရာမျိုးတော့၎င်းဒီလို talking head ပေါ့နော်ခေါင်းပါပြီးတော့စကားပြောနေတဲ့ video တစ်ခုကျွန်တော်တို့ဒီ Biro Aero ပေါ့နော်တခုခုကျွန်တော်တို့ဒီတလှည့်စီကိုပြနေတဲ့ရှင်းပြနေတဲ့အချိန်မှာဒီ circuit video လေးနဲ့ကျွန်တော်တို့အသုံးပြုတယ်တချို့ YouTube channel မှာဆိုလို့ရှိရင်လည်းဒါ recording video နဲ့ပဲဖြစ်ဖြစ်အကြောင်းအရာတစ်ခုခုကိုဘာသာရပ်တစ်ခုခုကိုရှင်းပြနေတဲ့အချိန်မှာနောက်ကနေပြီးတော့ဒီလိုမျိုးစက်ဝိုင်းပုံစံလေးနဲ့ video review လုပ်ပြီးတော့တချို့ YouTuber တွေတချို့ YouTube channel တွေမှာပေါ့နော်ပညာရပ်တွေနဲ့ပတ်သက်ပြီးရှင်းပြတဲ့အရာမျိုးလေးတွေကိုဒါလူချင်းမျိုးတို့တွေ့ဘူးလိမ့်မယ်ပေါ့နော်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးကျွန်တော် Adobe Premiere Pro ထဲမှာဘယ်လိုမျိုးပြုလုပ်ရမလဲဆိုတဲ့အကြောင်းအရာကိုကျွန်တော်ဒီနေ့ရှင်းပြပေးသွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်မရှင်းပြသေးခင်ကျွန်တော်နည်းနည်းလောက်လေး request လုပ်ချင်တယ်ဒါကဘာလဲဆိုလို့ရှိရင်ကျွန်တော် YouTube channel ကိုတကယ်လို့ subscribe မလုပ်ရသေးလို့ရှိရင် subscribe လုပ်ပေးပါ Facebook ကိုလည်းတကယ်လို့ like follow မလုပ်ရသေးဘူးဆိုလို့ရှိရင်လုပ်ပေးပါပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော် viewer တွေတော်တော်များများကကြတော့ subscribe မလုပ်ဘဲနဲ့ကြည့်နေ viewer တွေများတယ်ဒီမှာဆိုလို့ရှိရင်ကျွန်တော် Adobe Premiere Pro tutorial for very beginner ဆိုလို့ရှိရင်4200 view ရှိတယ်ပေါ့နော်ဒါကျွန်တော်တို့မြန်မာနိုင်ငံမှာဒီ Premiere Pro နဲ့ပတ်သက်ပြီးတော့ရှင်းပြတဲ့အချိန်မှာဆိုလို့ရှိရင်တော်တော်များတဲ့ view တွေမှာပါတယ်ကျွန်တော်စေနာအပြည့်နဲ့သင်ပေးထားတယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ video တွေကကြတော့ဒီနေရာမှာတစ်ခုကျွန်တော်နားလည်ထားတာကြတော့ပြင်းဖို့ကောင်းရင်ကောင်းနေလိမ့်မယ်ဒါပေမဲ့တယောက်တည်းစိတ်ငြိမ်တဲ့နေရာမှာဒါကြည့်ပါဗောနော်ဟိုအရင်အတန်ဆူဆူပုံစံမျိုးတွေနဲ့မကြည့်နဲ့တကယ်လို့တယောက်တည်းဒီဖြစ်နေတဲ့အချိန်ညဘက်တွေမှာဒီကျွန်တော်ရဲ့ video တွေကိုကြည့်တာပို့ပြီးအာရုံစူးစိုက်မှု focus ကောင်းကောင်းဖြစ်တယ်ဗောနော်အဲ့တော့ကျွန်တော်ကကြောက် video editing effect တွေကိုတိတ်ပြီးတော့အများကြီးတော့မထည့်ထားဘူးဒါပေမဲ့ကျွန်တော်ဒီသင်ပေးလို့ရတဲ့အရာတွေနဲ့ပတ်သက်ပြီးတော့စေတနာနဲ့ပတ်သက်ပြီးတော့အကုန်လုံးကိုကျွန်တော်သိသလောက်ကိုအကုန်လုံး knowledge sharing သင်ပေးထားတယ်ဗောနော်အဲ့တော့တကယ်လို့ဒီ YouTube channel မှာကြည့်နေတဲ့ subscribe မလုပ်ရသေးတဲ့သူဆိုလို့ရှိရင် subscribe လုပ်ပေးပါ Facebook မှာကြည့်နေတဲ့သူဆိုလို့ရှိရင်လည်းဒါ share ပေးပါပေါ့နော်ဒါမှသာလင်းကျွန်တော်နောက်ထပ် content တွေကိုထပ်လုပ်ဖို့အတွက်အားဖြစ်စေမှာပေါ့နော်ကျွန်တော်အရင်တုန်းကဆိုလို့ရှိရင်ဒီ Photoshop နဲ့ပတ်သက်ပြီးတော့လည်းသင်ခန်းစာတွေ Lightroom နဲ့ပတ်သက်ပြီးတော့လည်းသင်ခန်းစာတွေ mobile editing နဲ့ပတ်သက်ပြီးတော့လည်းသင်ခန်းစာတွေကိုကျွန်တော်သင်ပေးခဲ့တယ်ပြီးနောက်တစ်ခုကျွန်တော်ဒီနေရာမှာသတိပေးချင်တာဒီမှာဆိုလို့ရှိရင်ကြည့်လိုက်ပေါ့နော် Adobe Lightroom ကိုကျွန်တော် free install ချပေးခဲ့တယ်1000 ဝယ်ရှိရပေါ့နော် viewers ဒါပေမဲ့ကျွန်တော်ရဲ့ဒီ subscriber ဒီမရှိဘူးပေါ့နော်ဒါအရန်ကိုသိတာနေဒီတို့ကြောင့်မလို့တခုခုဒါယူသွားတာပဲဖြစ်ဖြစ်ဒါ knowledge sharing ရှာသွားတာပဲဖြစ်ဖြစ်ဒါ subscribe လုပ်ပေးခဲ့ပါတကယ်လို့ subscribe မလုပ်ဖြစ်ဘူးမလုပ်ဘူးဆိုလို့ရှိရင် like လေးတော့ပေးခဲ့ပါပေါ့နော်ဒါလေးကိုကျွန်တော် appreciate တော့လုပ်ပေးစေချင်ပါတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ video ကိုဆက်သွားလိုက်အောင်ပေါ့နော်ဟုတ်ပြီဒီ circuit video တစ်ခုကိုဘယ်လိုမျိုးပြုလုပ်ရမလဲဆိုရင်ကျွန်တော်တို့ကပထမနီးလန်းအကြောင်းကျွန်တော် mask နဲ့ပြုလုပ်လို့ရတယ်ဒုတိယတစ်ခုကကြောင့်ကျွန်တော် effect နဲ့ပြုလုပ်လို့ရတယ်အဲ့တော့ mask နဲ့ဘယ်လိုပြုလုပ်ရမလဲဆိုလို့ကျွန်တော်ကဒီမှာဆိုလို့ရှိရင် project panel မှာဒီ movie clips 3ခုကိုထည့်ထားတယ်သူ့ရဲ့ properties တွေကိုကြည့်မယ်ဆိုလို့ရှိရင် frame rate တွေဒီအခုလိုမျိုးရှိတယ်ဒီမှာကျွန်တော်ကြည့်လိုက်မယ်ဆိုရင် clips တစ်ခုကဒါ vertical sequence ဖြစ်တယ်ပေါ့နော်ကျန်တဲ့ဒီ clips 3ခုကဒီ horizontal sequence ဖြစ်တယ်ပေါ့နော်ဆိုတော့ခါကြတော့ကျွန်တော် vertical sequence တစ်ခုပါမယ် horizontal sequence တစ်ခုပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ movie clips တွေရဲ့ properties ကို frame rate တွေကိုကျွန်တော်တို့ဒီအကြမ်းမြင် project panel မှာကျွန်တော်ကြည့်ပြီးပါအဲ့တော့ဟုတ်ပြီကျွန်တော်တို့ဒီမှာ timeline panel မှာကြည့်မယ်ဆိုလို့ရှိရင်လည်းဒီအပေါ်မှာတင်ထားတဲ့ကောင်မလေးကဒါကျွန်တော်တို့circuit video ပြုလုပ်မဲ့ movie clips ပေါ့နော်အဲ့တော့ဒီ video လေးကိုကျွန်တော်အပေါ်ဆုံးမှာတင်ထားလိုက်တယ်တင်ပြီးလို့ရှိရင်ကျွန်တော်ကလွယ်ကူကူပဲဘာလုပ်ရမလဲဆိုလို့ရှိရင်ဒီ clips လေးကိုထောက်ပြီး effect controls တွေကိုကျွန်တော်ကတွားပေးအဲ့တော့ဒီ clips ရဲ့အောက်မှာကျွန်တော်ကဒါ video trap နှစ်ခုကိုထည့်ထားရပါတော့ဆိုတော့ခါကျတော့ကိုက horizontal ပဲဖြစ်ဖြစ် vertical ပဲဖြစ်ဖြစ်ကိစ္စမရှိဘူးကျွန်တော်ခုန project panel မှာကြည့်လိုက်တာဆိုတော့ကကျွန်တော်ဒီအပေါ်ကအကောင်မလေးခုပြနေတဲ့ဒီထောင်ထားတဲ့ sequence ဒီဘာလဲကျွန်တော်တို့ဒီ vertical sequence တစ်ခုဖြစ်တယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်ပြောပြတာတကယ်လို့လူကြီးမင်းတို့ကကိုယ့်ဘာကိုဒါဖုန်းနဲ့ပဲဖြစ်ဖြစ်ကင်မရာနဲ့ပဲဖြစ်ဖြစ်ကြိုက်တဲ့ sequence နဲ့ရိုက်ကိုယ့်ရဲ့ဒီခေါင်းပါတဲ့ဗီဒီယိုကိုပေါ့နော်ကျွန်တော်တကယ်လို့ circuit video နဲ့ပြန်ပြမယ်ဆိုလို့ရှင်နေရာတနေရာထဲမှာငြိမ်ငြိမ်လေးထိုင်ပြီးတော့ရိုက်စေချင်တယ်ဒါမှသာကျွန်တော်တို့ Adobe Premiere Pro ထဲမှာဗီဒီယိုတစ်ခုလုံးကိုပြန်ပြဖို့အတွက်ဒါနည်းနည်းလေးအလုပ်ရှုပ်တက်တာစေနိုင်တယ်ပေါ့နော်ကျွန်တော်ဒီ mask targeting တွေ tracking တွေနဲ့လည်းတွားလို့ရတယ်ဒါပေမဲ့အဲ့လိုမတွားရတာကြတော့ပို့ပြီးအဆင်ပြေတယ်ပေါ့နော်တနေရာထဲမှာကျွန်တော်တို့ဒီကင်မရာကိုပဲဖြစ်ဖုန်းကိုပဲဖြစ်ဖြစ် tripod တစ်ခုနဲ့ထောင်ပြီးတော့ကိုကလည်းတနေရာထဲမှာထိုင်ရိုက်ပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့အခုလိုမျိုး vertical sequence တွေဖြစ်စရာမလိုဘူးပေါ့နော်ဒါကျွန်တော်မျက်စိတွေမှာမရှင်းမှာဖြစ်တဲ့အတွက်ကြောင့်မလို့အတက်နိုင်ဆုံးရှင်းပြပေးအောင်နော်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီကောင်မလေး
စကားပြောနေတဲ့ဒီ movie clips တွေကို vertical sequence တွေကိုကျွန်တော်က circle video ဘယ်လိုထည့်မလဲပထမနည်းကကျွန်တော် mask နဲ့ထည့်မယ်အဲ့တော့ mask နဲ့ဘယ်လိုထည့်မှာလဲဆိုရင်ကျွန်တော်အောက်ကိုဆွဲချလိုက်တယ်ဆိုလို့ချင်းဒီ parameter တွေမှာဘာတွေ့လဲဆိုလို့ချင်းဒီမှာ opacity ထဲမှာဒီ mask တွေတွေ့မှာပေါ့နော်ဒီမှာဆိုလို့ချင်းကျွန်တော် elipse mask ရှိမယ်ဒီမှာဆိုလို့ချင်း 4 point polygon mask ရှိမယ်ဒီကောင်းကြောင့်ကျွန်တော် free draw beziers ဖြစ်မယ်ပေါ့နော်ဒီကောင်းကြောင့်ကျွန်တော် free draw shade တွေကိုဆွဲလို့ရတယ်အဲ့တော့ဒီမှာဆိုလို့ချင်းကောင်မလေးပုံစံကိုကျွန်တော်ကြည့်ပြီးတော့အခုလို့ဆွဲလိုက်မယ်ဆိုလို့ချင်း free draw ကျွန်တော်တို့ကဆွဲလို့ရတယ်နော်အဲ့တော့ကျွန်တော်အခုဒီလိုမျိုးပုံစံမျိုးတွားချင်တာမဟုတ်တဲ့အတွက်ကြောင့်မလို့ delete key ကိုနှိပ်လိုက်မယ်ကျွန်တော်အတိအကျနေလိုက်ဆွဲနေရလိမ့်မယ်ဒါကျွန်တော်အဆင်မပြေဘူးဒီအတွက်ကြောင့်မို့ကျွန်တော်ဘာလုပ်မလဲတကယ်လို့ကိုက4000ပုံစံလိုချင်တယ်ဆိုလို့ရှိရင်ဒီ shape လေးကိုဒီ mask လေးကိုကျွန်တော်ယူသုံးလို့ရတယ်အခုကျွန်တော်က circle video ပြုလုပ်မှာဖြစ်တဲ့အတွက်ကြောင့်မို့ဘာလုပ်မလဲကျွန်တော်ဒီ wine ပုံသဏ္ဍာန်လေးကိုထောက်လိုက်မယ်ပေါ့နော် ellipse mask လေးကိုကျွန်တော်ယူလိုက်မယ်ယူပြီးလို့ရှိရင်ဒီကောင်လေးကိုကျွန်တော်ကမျက်နှာလေးကိုပြန်ဖော်ဖို့အတွက်သူ့ရဲ့ shape ကလေးကိုလိုသလိုကစားပေးလို့ရတယ်ဟုတ်ပြီနော်အဲ့လိုမျိုးကျွန်တော်ကစားမယ်ဆိုလို့ရှိရင်ဒီ point တစ်ခုတည်းကိုကျွန်တော်ကထောက်ပြီးတော့တွားတာကကြတော့သူ့ရဲ့ပုံသဏ္ဍာန်ကတွားခြင်းတလို့တွားနေလိမ့်မယ် symmetrical ဖြစ်နေမှာမဟုတ် symmetrical ဆိုတော့ကျွန်တော်အညီမျှဖြစ်နေမှာမဟုတ်ဘူးတကယ်လို့ကျွန်တော်အညီမျှတွားစေချင်တယ်ဆိုရင် shift key လေးနှိပ်ပြီးတော့ကျွန်တော်ကတွားလို့ရတယ်ဟုတ်ပြီနော် shift key လေးနှိပ်ပြီးတော့ set wine ပုံစံကိုတွားလို့ရတယ်တကယ်လို့ကိုက shift key လေးမဖိထားဘူးဆိုလို့ရှိရင်အခုလို့လှုပ်ပြီးတော့တွားမယ်ဆိုလို့ရှိရင်ကျွန်တော်အီဂျာကွေးလိုပုံစံမျိုးခက်ရှိမျိုးသူက free form ပုံစံဖြစ်သွားတယ်ဗျာ set wine ဟိုမှာဟုတ်ပြီနော်ဒီအတွက်ကြောင့်မို့အခုလိုမျိုးရှေ့မြောင်းမြောင်းပုံစံဖြစ်နေနေမဲ့တကယ်လို့ကိုဆွဲထားတဲ့အတိုင်းအနားညီညီနဲ့ပေါ်စီခြင်းနဲ့ဆိုလို့ရှိရင် shift key လေးနှိပ်ပြီးတော့အခုလိုဆွဲပေးဟုတ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော် shift key လေးနဲ့အခုလိုမျိုးကျွန်တော်တို့က symmetrical ကြဆွဲလိုက်မယ်ဆွဲပြီးမျက်နှာလေးပေါ်ကျွန်တော်ကထောက်လိုက်ဟုတ်ပြီနော်အဲ့တော့ကျွန်တော်အခုဒီလိုပုံစံမျိုးကိုကြိုက်ပြီလားဆိုတော့ကြိုက်ပြီလို့ပဲထားလိုက်မယ်အဲ့တော့ကျွန်တော်ဒီမှာ effect controller ကိုထပ်သွားမယ်ဆိုလို့ရှိရင်ဒီ mask ရဲ့ကျွန်တော်တို့ဒီမှာ frame တွေကို forward သွားမှာ mask ကို forward သွားမှာပေါ့နော်ပြီးရင်ကျွန်တော် target လောက်တာတွေရှိတယ်ပေါ့နော်တကယ်လို့ကိုယ့်ရဲ့ mask ကရွေရှားနေတဲ့ object ဖြစ်တယ်ဆိုလို့ရှိရင်ဒီမှာတော့ကျွန်တော်ဒီဘိုင်းတွေကိုမသွားတော့ဘူးเนาะဒီလိုမျိုးကျွန်တော်အတီတစ်ခုကိုပဲမျက်နှာကိုပဲတည်ပြီးရိုက်တဲ့ circle video လေးကိုပဲကျွန်တော်သဘောထားပြီးတော့အလွယ်တကူပြုလုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီတိုင်းလေးပဲကျွန်တော်ထားလိုက်မယ်ပြီးရင်ကျွန်တော် mask feather လေးကစားလို့ရတယ်ဒီမှာကျွန်တော်ကနန်းနဲ့လည်းကစားလို့ရတယ်လို့ဘယ်ကောင်နဲ့ကစားလို့ရသေးလဲဆိုလို့ချင်းဒီမှာ handle နဲ့လည်းကစားလို့ရသေးတယ်ဟုတ်ပြီနော်အဲ့တော့ handle ကိုကျွန်တော်အပေါ်အောက်ရွှေ့ပေးရသည်လေကျွန်တော်ဒီ effect control တွေက mask feather ရဲ့သူ့ရဲ့ကနန်းတန်ဖိုးကိုရွှေ့ပေးရမယ်အတူတူပဲဖြစ်ပါတယ်ဒါလေးကိုတစ်ချက်တတိထားစေချင်တယ်ပေါ့နော်ပြီးရင်နောက်တစ်ခုက mask property အဲ့တော့ mask property ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ movie ရဲ့ကျွန်တော်ပြထားတဲ့ဒီ effect ကိုဘယ်လောက်ထိ show လုပ်မှာလဲ reveal လုပ်မှာလဲ hide လုပ်မှာလဲဆိုတာကိုကျွန်တော်တို့ပြောတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာသေချာကြည့်မယ်ဆို mask properties ကအခုဆိုလို့ရှိရင်ဒီ mask opacity ကဘယ်လောက်ရှိနေတော့100%ဖြစ်နေဟုတ်ပြီနော်အဲ့တော့သူ့ကိုကျွန်တော်တို့က 0% ဖြစ်ထားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်အခုဒီ movie clips ကြီးတည်မြင်ရမလားမမြင်ရတော့ဘူးအဲ့တော့သူ့ကိုကျွန်တော်တို့ကဘယ်လောက်ပေါ်ပြမှာလဲ hide လုပ်မှာလဲဆိုတော့ပြောတာဟုတ်ပြီနော်အဲ့တော့ mask expression ကကြတော့ဘေးနောက်ကျွန်တော်ဘယ်လောက်ထိကားထွက်မှာလဲအဲ့တော့အောက်မှာဆိုလို့ရှိရင် inverted တကယ်လို့ကိုကဒီ effect ကိုပြောင်းပြန်လှန်မယ်ကိုဝိုင်းထားတဲ့နေရာကိုမှမပြဘူးအကျန်တဲ့နေရာအပိုင်းသားတွေကိုပဲပြမယ်ဆိုလို့ရှိရင်လည်း inverter အနေနဲ့နှိပ်လို့ရတယ်အောက်မှာကျ blending မှုတွေရှိတယ်အဲ့တော့ဒီကောင်နဲ့ပတ်သက်ပြီးကျွန်တော်ဘာမှမသွားတော့ဘူးเนาะ blending မှုတွေနဲ့ပတ်သက်ပြီးမသွားတော့ဘူးကျွန်တော်အခုဆိုလို့ရှိရင် circle video လေးနဲ့ကျွန်တော်ပြချင်တဲ့အရာကိုပြလို့ရပြီပေါ့เนาะအဲ့တော့ကျွန်တော် icon တွေကိုကျွန်တော်ပြန်ဖြုတ်လိုက်ဖြုတ်ပြီးလို့ရှိရင်ဟုတ်ပြီအကိုရေးဆရာကြီးကျွန်တော်တို့ကဒီ effect ကိုမကြိုက်ဘူးဒီ position ကိုမကြိုက်ဘူးအဲ့တော့ကျွန်တော်ကဘယ်နားမှာသွားပြီးတော့ပြောင်းရမှာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ movie clips လေးကို select ပေးထားဖို့လိုတယ်เนาะဒါကောင်မလေး down လိုက်ဖြစ်တဲ့ vertical sequence เนาะကျွန်တော်ပြမယ် play have video အဲ့တော့လူကြီးမင်းတို့ကလည်းတကယ်လို့ကိုကဖုန်းနဲ့ပဲဖြစ်ဖြစ် laptop နဲ့ပဲဖြစ်ဖြစ်ရိုက်မယ်ဆိုလို့ရှိရင်လည်းဒီ movie clips ဖြစ်လိမ့်မယ်ပေါ့နော်အဲ့တော့ဒီ movie clips တွေကိုကျွန်တော် select ပေးပြီးတော့သူ့ရဲ့အပေါ် parameter ကိုကျွန်တော်ကစားပေးဖို့လိုတယ်အဲ့တော့ position နဲ့ scale ကိုကြာတော့ကျွန်တော်ဒီအပေါ်မှာကျွန်တော်ကပြောင်းပေးဖို့လိုဟုတ်ပြီအဲ့တော့ကျွန်တော်အခု position လေးကိုဘယ်ဘက်ကိုထားလိုက်တယ်အောက်ကိုဒီ y exit ပေါ့နော် y exit parameter ကိုကစားတယ်ဒီ value ကိုဟုတ်ပြီနော်ကျွန်တော်အောက်ကိုရွှေ့ပေးပြီးတော့သူ့ကျွန်တော်တို့ဒီအောင်နာလေးမှာထားလိုက်တယ်တကယ်လို့ကိုက scale ကိုကစားခြင်းနဲ့ဆိုလို့ရှိရင်လည်းအခုလိုမျိုးကျွန်တော်ကစားလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ပြန်ကြည့်အောင်ပေါ့နော် effect ကိုရပြီနော်ဒီနေရာမှာကျွန်တော် pause လုပ်ထားလိုက်မယ်ဒါကကျွန်တော် travel video နဲ့ပတ်သက်ပြီးကောင်မလေးရှင်းပြနေရလို့သဘောထားပြီပေါ့နော်အဲ့တော့ကျွန်တော်အပွား video လေးကိုပိတ်ပြီးတော့ on-cam video လေးကို on ပေးလိုက်မယ်ဒါကြောင့်ကျွန်တော် full နဲ့ပတ်သက်ပြီးတော့ရှင်းပြနေရဆိုပြီးတော့ထားလိုက်ပါတော့တကယ်လို့ကိုကဒီကောင်မလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ circle လေးကို adjust လုပ်ချင်တယ်ဆိုလို့ရှိရင်ဘာမှလုပ်လို့ရလဲကျွန်တော်ဒီအပေါ်မှာရှိ effect control တွေက position ထဲမှာသူ့ရဲ့ scale တွေကိုကျွန်တော်ကစားပေးလို့ရတယ်အဲ့တော့ဒီ scale ကိုကစားတာကကြတော့ကျွန်တော်တစ်ခုလုံးရဲ့ parameter ကိုကစားတာအောက်ကကျွန်တော် mask ရဲ့
ကိုအသုံးပြုခဲ့တဲ့ mask ရဲ့အတိုင်းအတာလေးကိုကျွန်တော်ပြန်ကြည့်ခြင်းနဲ့ဆိုလို့ရှိရင်အခုလိုမျိုးဒီ mask 1ဆိုတဲ့နေရာလေးကိုကျွန်တော်ထောက်ပြီးတော့ဒီ point လေးကိုကျွန်တော်ပြန်ကစားပေးလို့ရတယ်ဒါကိုကျွန်တော်သိစေချင်ဟုတ်ပြီနော်ဒီမှာဆိုလို့ရှိရင်ထပ်ချဲအောင်ပါလားကျွန်တော်တို့ချဲလို့ရတယ်ဟုတ်ပြီနော်အခုလိုမျိုးလေးကျွန်တော်ကစားလို့ရတယ်အဲ့တော့ဒါကကျွန်တော်တို့ mask နဲ့ကစားတာနောက်တစ်ခုကကြတော့ကျွန်တော်တို့ဒါ effect နဲ့ဘယ်လိုမျိုးထည့်ပြီးတော့အသုံးပြုရမလဲဆိုတော့ကျွန်တော်ပြောပြပေးမယ်ဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ပိုင်းကိုဆက်သွားလိုက်အောင်အဲ့တော့ဟုတ်ပြီကျွန်တော်အခုဒီမှာဆိုလို့ရှိရင်ပုံစံကိုပေါ့နော်အစအနေပဲပြန်သွားထားတယ်အဲ့တော့ကျွန်တော်ဒီ movie clips ကို effect ထည့်ရမှာပေါ့ဟုတ်ပြီနော်ဒီ movie clips ကိုကျွန်တော်ပြချင်တာကိုဒီအတွက်ကြောင့်မို့ကျွန်တော် effect ကိုဘယ်လိုမျိုးထည့်မလဲအဲ့တော့ effect ကိုဘယ်လိုထည့်မလဲဆိုလို့ရှိရင်ကျွန်တော် effect ထဲကိုသွားမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာဂျားဖြတ်ပြီးတခုပြောချင်တာကကျွန်တော်ရဲ့ဒီ movie clips တွေကို project files တခုအနေနဲ့ထုံးစံနိုင်မယ် YouTube channel description link ထဲမှာချပေးထားမယ်ပေါ့နော်တကယ်လို့ဒီ video ကို Facebook ကနေကြည့်နေတဲ့လိုက်လုပ်ချင်တဲ့သူဖြစ်နေရဆိုလို့ရှိရင်လည်းကျွန်တော် Adobe Village YouTube channel ကိုတွားပါ description ထဲမှာ download link ကိုယူပေးပါ subscribe လေးလုပ်ပေးခဲ့ရင်လည်းအရင်အောင်ကျေးဇူးတင်ပါတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီ movie clips ကိုတွားမယ်တွားပြီးလို့ရှိရင်ကျွန်တော်ကဒီ movie clips ထဲမှာ effect ထည့်ရမှာဟုတ်ဒီအတွက်ကြောင့်မို့ကျွန်တော် effect ထဲကိုကျွန်တော်ဝင်ဖို့လုပ်ဟုတ်ပြီနော် effect ထဲကိုဝင်ဖို့လုပ်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာနောက်တစ်ခုချားဖြတ်ပြီးပြောချင်တာတကယ်လို့ဒီ movie sequence ကကျွန်တော်ကြီးနေမယ်ဆိုလို့ရှိရင် right click ချပြီးတော့ဒီမှာ set to frame size လေးကိုထားပေးထားဟုတ်ပြီနော်တကယ်လို့ screen size နဲ့ menu sequence မတူတဲ့အတွက်ကြောင့်မလို့လေကျွန်တော်တို့ကြီးနေရသေးနေရဖြစ်မယ်ဆိုလို့ချင်း sub to frame size ကိုထားပေးထားဟုတ်ပြီကျွန်တော်အဲ့တော့ set ပြောမှာပေါ့နော် set သွားပေးမယ် effect ထဲကိုကျွန်တော်သွားပြီး effect တစ်ခုကိုထည့်ဖို့လိုတယ်အဲ့တော့တကယ်လို့လူကြီးမင်းတို့သင်တန်းသားတွေက effect ထဲမှာဒီ effect panel ကိုမတွေ့ဘူးဆိုလို့ချင်း window ထဲကိုလာပြီးဒီကောင်လေးကိုကျွန်တော် on ပေးပါဟုတ်ပြီနော်အဲ့တော့ effect ထဲမှာကျွန်တော်တို့ကဘာ effect ကိုရိုက်ထည့်ဖို့လိုလဲဆိုလို့ချင်း circle ဆိုတဲ့ effect လေးကိုရိုက်ထည့်ဖို့လိုတယ်ဟုတ်ပြီအဲ့တော့ကျွန်တော် circle ဆိုတဲ့ effect ကလေးကို video first generate အောက်မှာ circle ဆိုတဲ့ effect ကလေးကိုတွေ့ပြီးသူ့ကိုကျွန်တော် drag and drop နည်းနဲ့ဆွဲချပြီးဆွဲထည့်လိုက်တယ်အဲ့လိုဆွဲထည့်တဲ့အချိန်မှာကျွန်တော်တို့ရဲ့ဒီ timeline ထဲမှာ render var ဒီအနီရောင်ပုံစံနေနဲ့ပြရတယ်ဒါကကျွန်တော်တို့ CPU နဲ့ GPU ဒီ run နေရတယ်ဆိုတဲ့ပုံစံမျိုးပြတာပေါ့နော်ဒါဘာပြဿနာမှမရှိဘူးတကယ်လို့ effect ကိုကြီးရတာလေးနေရဆိုလို့ရှိရင်ကျွန်တော် in point out point သတ်မှတ်ပြီးတော့ sequence ထဲမှာ render effects into အောက်ကိုကျွန်တော်တို့နှိပ်ပေးလိုက်ပါနော်Okay အဲ့တော့ကျွန်တော်တို့ effect control ရဲ့ effect ကိုကျွန်တော်တို့ထည့်ခဲ့တဲ့ circle effect ကိုဆက်သွားမယ်အခုကျွန်တော်ရွှေ့လိုက်တယ်ရွှေ့လိုက်တဲ့အချိန်မှာဒီမှာကျွန်တော်တို့ circle effect ဟုတ်ပြီနော်ဒီ timeline လေးကိုကျွန်တော်နည်းနည်းလေးအောက်ချလိုက် Okay အဲ့တော့ဒီ circle မှာဒီ circle effect မှာကျွန်တော်ကဘာတွေလုပ်ဖို့လိုလဲဆိုလို့ရှိရင်ဒီမှာကျွန်တော်တို့ကသူ့ရဲ့ blending မှုမှာကျွန်တော်က stem scene alpha ကိုထားပေးလိုက်မယ်ဒါဆိုလို့ရှိရင် video က review ဖြစ်ပြီးပေါ်ပြီပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် circle လေးကတိတိလေးပဲဖြစ်အဆင်ပြေလားဆိုတော့မပြေသေးဘူးဟုတ်ပြီနော်ဒီအတွက်ကြောင့်မို့ကျွန်တော်ကဒီကိုသွားပြီးတော့သူ့ရဲ့ radius ကိုကျွန်တော်ကစားပေးဖို့လိုတယ်ထပ်ချဲလိုက်မယ်အဲ့လိုချဲတဲ့ချိန်မှာကောင်မလေးရဲ့ပုံစံဒီပေါ်လာပြီအဲ့တော့ကျွန်တော်တို့ position ကိုကစားပေးဖို့လိုသေးတယ်လေဟုတ်ပြီနော်ရှေ့မှာကျွန်တော်တို့ mask effect နဲ့ထည့်ခဲ့သလိုပဲကစားပေးဖို့လိုတယ်ဒီအတွက်ကြောင့်မို့ကျွန်တော်အပေါ်က center ဆိုတဲ့ parameter ကိုလာပြီးတော့ y axis ပေါ့နော်သူကျွန်တော်အပေါ်တင်ပေးရမှာဟုတ်အဲ့တော့အပေါ်တင်ပေးလိုက်မယ်ဘယ်ဘက်ကိုနည်းနည်းတိုးပေးဖို့လိုတယ်လို့ထင်တာဟုတ်ပြီနော်ဘယ်ဘက်ကိုနည်းနည်းတော့တိုးပေးလိုက်မယ်အပေါ်တင်ပေးလိုက်မယ်အဲ့တော့ radius ကိုနည်းနည်းထပ်ကြီးလိုက်မယ်ဒါဆိုလို့ရှိရင် review ဖြစ်ပြီလို့ထင်တယ်။ Okay နော်အဆင်ပြေပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ circle effect ထဲမှာဒီကောင်မလေးစကားပြောနေတဲ့ video လေးကိုပြလို့ရပြီအဲ့တော့သူ့ရဲ့ position လေးကိုဘယ်လိုမျိုးကစားမလဲတကယ်လို့ကိုက position ကိုကစားခြင်းလဲဆိုလို့ရှိရင်အပေါ် parameter ထဲမှာလာပြီးကစားဒီထဲမှာသွားပြီးမကစားနဲ့ပေါ့နော်ဒီအောက်က circle ထဲမှာသွားပြီးတော့ light ရှာမနေနဲ့ဒီထဲမှာကျွန်တော်တို့ဘာမှမရှိဘူးဟုတ်ပြီနော်ဒီမှာဆိုလို့ချင်းကျွန်တော် input circle center radius ဒါပဲရှိမယ်ကျွန်တော်ဘာမှမရှိဘူးဒီအတွက်ကြောင့်မလို့ကျွန်တော်အပေါ်လာမယ်ဒီထဲက parameter ထဲမှာ position နဲ့ scale ကိုကျွန်တော်အခုလိုမျိုးကစားပေးဟုတ်ပြီနော်အဲ့တော့ position ကိုကျွန်တော်တို့အောက်ကိုနည်းနည်း y wing ကိုချလိုက်မယ်ပြီးရင်ကျွန်တော် scale ကိုနည်းနည်းလေးသေးပေးမှာလားသေးလို့ရတယ်အဲ့တော့ကျွန်တော်ဒီမှာတော့နည်းနည်းလေးခက်ကြီးကြီးမြင်ကျင်တာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ကတင်ပေးတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ခက်ကြီးကြီးမြင်စေခြင်းနဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ဒီ bevel နားလေးမှာခဏကပ်ပေးထားလိုက်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာ bonus တစ်ခုအနေနဲ့ဒီ circle ကိုအကိုကြီးကျွန်တော်ကဒီတိုင်းပဲအသုံးပြုလို့ရလား stroke တွေရောထည့်လို့မရဘူးလားဆိုရတာပေါ့အဲ့တော့ stroke ဘယ်လိုထည့်လို့ရလဲဆိုတဲ့အကြောင်းအရာကိုကျွန်တော်ပြပေးမယ်အဲ့တော့ stroke ကိုဘယ်နေရာမှာထည့်လဲဆိုလို့ရှိရင်ကျွန်တော် effects ထဲမှာထည့်ရတာဟုတ်ပြီနော်အဲ့တော့ကျွန်တော် effects ထဲကိုပြန်လာဖို့လိုတယ် effects ထဲမှာကျွန်တော်ကစာကိုဘယ်လိုမျိုးပြန်ရိုက်မလဲဆိုလို့ရှိရင်ကျွန်တော် paint bucket ဆိုတဲ့ကောင်လေးကိုယူပြီးတော့အသုံးပြုဖို့လိုတယ်နော်ပေါ့နော်အဲ့တော့ bucket paint bucket အဲ့တော့ paint bucket ဒီဘယ်မှာရှိလဲဆိုတော့ video effect generate အောက်မှာပဲရှိရဲဒီမှာကျွန်တော်တို့ paint bucket ရှိဟုတ်ပြီနော်အဲ့တော့ paint bucket လေးကိုကျွန်တော်က double click နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော် select လုပ်ထားတဲ့ clips ရဲ့ effect ထဲမှာကျွန်တော်ဝင်သွားမှာဖြစ်တယ်ခုဆိုလို့ရှိရင်ကျွန်တော်က paint bucket ဒီ effect control မှာရောက်နေပြီအဲ့တော့ကျွန်တော် scroll wheel လေးနဲ့အောက်ကိုဆွဲချလိုက်တယ်ဒီမှာကျွန်တော် paint bucket
ဟုတ်ပြီနော်အဲ့တော့ paint bucket မှာကျွန်တော်က stroke ကိုဖြည့်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ face netter ဆိုတဲ့ကောင်လေးမှာကျွန်တော်ကဘာလုပ်ဖို့လိုလဲဆိုတော့ color alpha မှာကျွန်တော် alpha channel ကိုထားပေးထားဖို့လိုမယ်ပြီးရင်ကျွန်တော်ဒီ stroke မှာကျတော့ anti alias ပေါ့နော်ဒီမှာကျွန်တော် option ကို anti alias မထားဘဲနဲ့ stroke ဖြစ်ရွေးပေးထားဖို့လိုတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ movie clip မှာဒီ video circuit video လေးမှာပေါ့နော် stroke ဒီပေါ်သွားပြီဖြစ်တယ်ဒါပေမဲ့ stroke ရဲ့ width လေးဒီသူ့ရဲ့ဒီအနားသားလေးဒီသေးနေတယ်ပေါ့နော်ဒီအတွက်ကြောင့်မို့ကျွန်တော်ဘာလုပ်ဖို့လိုလဲသူ့ရဲ့ stroke width ကိုကြီးပေးဖို့လိုတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်10လောက်ထားလိုက်ပြီးရင် enter ခေါက်လိုက်မယ်ဒါဆိုလို့ရှိရင် stroke ရဲ့ width လေးဒီအဆင်ပြေသွားပြီဒါပေမဲ့ကျွန်တော်ဟုတ်ပြီအကိုကြီးကျွန်တော်ကကာလာအောင်ပြောင်းလို့မရဘူးလားဆိုလို့ရှိရင်ရပါတယ်ဗမာပြောင်းလဲဆိုလို့ရှိရင်ကျွန်တော်ဒီထဲမှာ double click နှိပ်လိုက်ဒီထဲမှာကိုကြိုက်တဲ့ကာလာကိုပြောင်းလို့ရတယ်အဲ့တော့ကျွန်တော်ဒီနေရာမှာအဖြူလေးထားလိုက်မယ်ပြီးရင် okay နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ circuit video ဒီဒါ stroke ထည့်ပြီးသားအခြေအနေတစ်ခုကိုရသွားပြီဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် playback အနေနဲ့ပြန်ကြည့်ကြည့်အောင်မနော်ဟုတ်ပြီအဲ့တော့တကယ်လို့ကိုက playback ပြန်ကြည့်လို့ smooth မဖြစ်ဘူးဆိုလို့ရှိရင်ဟုတ်ပြီနော်ဘာပြုလုပ်လို့ရလဲဆိုလို့ရှိရင်ထားလိုက်ပါကျွန်တော်ဒီမှာ in point out point သတ်မှတ်ပေးလိုက် in point out point ကို IO key နဲ့သတ်မှတ်ပေးလိုက်သတ်မှတ်ပေးပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ sequence တွေကိုလာပြီးတော့ render effects into အောက်မှာကျွန်တော်တို့ကဒီကောင်လေးကိုကျွန်တော် render ပြုလုပ်ပေးပြီးတော့ခဏလေးစောင့်ပေးလိုက်ပါနော်ဟုတ်ပြီအခုဆိုလို့ရှိရင်ကျွန်တော်ရပြီအဲ့တော့ကျွန်တော်တို့ရဲ့ဒီ circuit video ပြုလုပ်ထားတဲ့ကောင်ဘေးနားနေပြီးတော့ကျွန်တော်တို့ဒီ stroke လေးထည့်ထားတဲ့ video လေးကိုကျွန်တော်တို့အတူတူကြည့်ကြည့်လိုက်အောင်ဟုတ်ပြီနော်အဲ့တော့ဟုတ်ပြီကျွန်တော်ဒီနေ့ knowledge sharing လုပ်ပေးတဲ့ tutorial လေးကိုနည်းနည်းလောက်လေး recap ပြုလုပ်ပေးရမယ်ဆိုလို့ရှိရင်ကျွန်တော်တို့10နည်း2နည်းရှိတယ်ဒီပထမနည်းကကျတော့ကျွန်တော် max နဲ့ထည့်တာဟုတ်ပြီနော် max နဲ့ကျွန်တော် shape တွေကိုအသုံးပြုပြီးထည့်တာဒုတိယတစ်ခုကကျတော့ကျွန်တော်တို့ဘာလုပ်လဲဒီ effects ထဲမှာ circle effect လေးကိုကျွန်တော်ကယူသုံးပြီးထည့်တာဟုတ်ပြီနော်ဒီ circle effect လေးကိုကျွန်တော်ယူသုံးပြီးထည့်တဲ့ချိန်မှာကျွန်တော်ဘေးနားနေပြီးတော့တကယ်လို့ကိုက stroke လေးတွေထည့်ခြင်းလဲဆိုလို့ရှိရင် paint bucket လေးကိုဒါအသုံးပြုပြီးတော့ထည့်လို့ရပါတယ်အားလုံးပဲနားလဲသဘောပေါက်လိမ့်မယ်လို့မျှော်လင့်နေအဲ့တော့ကျွန်တော်ဒီနေရာမှာဒီလိုဗီဒီယိုတွေမှမဟုတ်ဘူးကိုကတကယ်လို့ screen ကို recording လုပ်တယ်ပေါ့နော်တကယ်လို့ကိုယ့်ရဲ့မျက်နှာကိုဒီရှင်းပြနေတဲ့အရာဖုန်းနဲ့ပဲဖြစ်ဖြစ်ကျွန်တော်ပြန်ရိုက်ပြီးတော့အခုလိုတွဲပြီးအသုံးပြုမယ်ဆိုလို့ရှင်လည်းရတယ်ဒီမှာဆိုလို့ရှိရင်လည်းကောင်မလေးကဒါကျွန်တော် example အနေနဲ့ပြထားပါတော့ဒီ food ရိုက်တာဒီ food အကြောင်းရှင်းပြနေတဲ့ပုံစံမျိုးဒါမှမဟုတ်ကျွန်တော်ကန်းကြီးကိုရောက်နေတဲ့ပုံစံမျိုးဟုတ်ပြီနော်ဒါဆိုလို့ရှိရင်သူကကန်းကြီးမှာရောက်နေကြအောင်ဒါရှင်းပြနေတာအပေါ်ကဗီဒီယိုဆိုလို့ရှိရင်ဒါ food အကြောင်းနဲ့ပတ်သက်ပြီးတော့သူတွားနေတာအဲ့တော့ဒါကကျွန်တော် presentation မျက်စိရမှာရှင်းအောင်အတွက်ပြောပြခြင်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဝါနာတူတွေအားလုံးပဲနားလဲမယ်လို့ထင်ပါတယ်တကယ်လို့မရှင်းတာရှိရဆိုလို့ချင်းလည်းကျွန်တော်အချိန်မေးနိုင်ပါတယ်အဲ့တော့ YouTube channel မှာပဲဖြစ်ဖြစ် Facebook မှာပဲဖြစ်ဖြစ် like လေးတွေ subscribe လေးတွေ follow လေးတွေလုပ်သွားပေးပါတကယ်လို့ကိုယ့်အပြင်ကတငယ်ချင်းတွေတဲကလည်းစိတ်ဝင်စားတဲ့သူတွေရှိတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ channel လေးကို share ပြီးတော့ပြောပေးပါဗောနော်တကယ်လို့သင်တန်းတွေတက်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်အောက်မှာတက်လို့ရတဲ့သင်တန်းတွေအကြောင်းကိုကျွန်တော် link နေနဲ့ပေးထားပါမယ်သင်တန်းအသစ်တွေလည်းမကြာခင်ထပ်ထွက်ဖို့ရှိပါမယ်အားလုံးပဲလေ့လာတာအဆင်ပြေပါစေ good luck see you guys